ဒီသတင်းချက်မှာကြော့ဖို့ရွေးချယ်လိုက်ပြီလေ။မတရားမှုမှာကစနေရတယ်။တရားမျှတမှုရှိရရေကောက်ဝကောင်းကြီးလိုမရှိတဲ့မြန်မာဒီမိုကရေစီအဖွဲ့ချုပ်ကအစိုးရဖွင့်နိုင်မှုလိုအပ်တဲ့မဲရီအတွက်ကြော်လွန်သွားချိန်မှာရွေးကောက်ပွဲဟာတရားမျှတမှုမရှိဘူးဆိုတဲ့အကြောင်းပြချက်များစွာနဲ့ပြည်ခိုင်ဖြိုးပါတီကဝေဖန်ပြောဆိုနေသလိုကန့်ကွက်ဆန္ဒပြသူတွေရဲ့ဆွတ်ဆွဲချက်တွေဟာလည်းအခြေအမြစ်မရှိတဲ့အတွက်ထက်သွင်းစဉ်းစားစရာမလိုဘူးလို့ပြည်တော်စုရွေးကောက်ပွဲကော်မရှင်ဘက်ကတုံ့ပြန်လိုက်ပါတယ်။တရားမျှတမှုမရှိဘူးဆိုတာသူတို့ရဲ့ဆွတ်ဆွဲချက်ပဲ။အနည်းစုလေးတွေရဲ့ဆွတ်ဆွဲချက်ပဲ။ဒါမို့လို့ဆိုအများစုရဲ့ဆန္ဒကိုအလေးပေးရတာအနည်းစုလေးတွေရှိနေတာပဲတရားမျှတတဲ့တရားမမျှတတဲ့ရုပ်ကောက်ပွဲဆိုလည်းဘာမှပေါ်လွင်မှုမရှိဘူးခုနပြောတဲ့တရားမျှတတာနဲ့လွတ်လွတ်လပ်လပ်နဲ့လုပ်ပြီးအဲ့ဒီမှာပါဝင်ရှင်ပြိုင်တဲ့ပါတီကြီးတွေကိုကလည်းဟိုထောက်ခံပေးပြီလေကြိုးဆိုတယ်အသိပတ်ပြုတယ်တို့တော့ရုပ်ကောက်ပွဲလုပ်ငန်းစဉ်မှာတော့ချွင်းချက်အားနည်းချက်ကလေးတော့ရှိတယ်ဒါလည်းနောက်ပြုပြင်မှုအတွက်တို့ဓာတ်ဦးတင်ပြခြင်းဖြစ်တယ်နော်အဲ့တော့ပါဝင်ရှင်ပြိုင်တဲ့လွတ်တော်ပါတီကြီးတွေကိုယ်တိုင်ငါကိုကကိုကျူစုထောက်ခံပြီးဖြစ်တယ်နော်ပြင်ပကဒါလမ်းဝေးတဲ့အနည်းစုလေးတွေကတော့ဒါကြီးကဘယ်လိုဆွဆွဲတာထိုင်းလုံးချင်းချင်းမြတ်မြတ်မရှိတော့ဘာမှထက်သွင်းစဉ်းစားစရာမလိုဘူးပေါ့ခုမရဘူးဟုတ်ကဲ့မြတ်ဟုတ်ကဲ့နားလည်းနားတကယ်လို့ရွေးကောက်ပွဲမှာမတမာမှုတွေတရားမမျှတမှုတွေပေါ်ပေါက်ခဲ့ရင်လေအခြေအမြစ်မရှိပဲဆွဆွဲနေတာထက်အထောက်အထားခိုင်ခိုင်လုံလုံနဲ့ဥပဒေကြောင်းအရဆောင်ရွက်တင်တယ်လို့ကော်မရှင်ဘက်ကတိုက်တွန်းပါတယ်ဆိုတော့အဲ့လိုအခြေအမြစ်မရှိတဲ့ကိန်းကန်းတွေပေါ်မှာထင်အောင်ထင်မှဖြစ်အောင်ပေါ့နော်ပြောတာပေါ့တိတိချာချာရှင့်လည်းပဲတိတိချာချာခုနပြောတဲ့ဒီဥပဒေကြောင်းကသူတို့ဦးစားသွားနိုင်တယ်ဥပဒေကဆောင်ရွက်သွားနိုင်တယ်ဒါရင်းနဲ့ဆောင်ရွက်ကြပါဥပဒေနဲ့အညီသွားပါဟုတ်တလားမဟုတ်တလားနှစ်ဖက်စစ်ဆေးကြမှာပေါ့နော်တက်တေတက်ကစစ်ဆေးကြမှာကိုဗစ် -19 ကပ်ရောဂါကာလအတွင်းကျင်းပခဲ့တဲ့ရွေးကောက်ပွဲမှာမဲပေးခွင့်ရှိသူအားလုံးရဲ့80ရာခိုင်နှုန်းကျော်လောက်မဲလာပေးခဲ့ကြတယ်လို့ကော်မရှင်ဘက်ကပြောပြီးရွေးကောက်ပွဲရလဒ်တွေကိုလည်းတပတ်အတွင်းအပြီးထုတ်ပြန်ပေးမယ်လို့ဆိုပါတယ်။မြန်မာဒီမိုကရေစီအဖွဲ့ချုပ် NLD ပါတီကဒီကနေ့နေ့လယ်ပိုင်းအထိထုတ်ပြန်ထားတဲ့စာရင်းတွေအရတော့ NLD က369နေရာအနိုင်ရထားပြီးပြည်ခိုင်ဖြိုးပါတီကတော့23နေရာအနိုင်ရထားပါတယ်ခင်ဗျာ။